ှိလို့အဲ့မိတ်ကဘာလဲရမှာမသိလို့စိတ်ညစ်တယ်လွယ်လွယ်လေးမာဘယ်လာ page တရားဘယ်လာ application တော့ဆက်လာဝိုး selfie ဆွေးကိုနဲ့ light တဲ့ makeup look ကို share လို့ရပြီနော်အမျိုးသမီးဆက်ဆောင်လေးဦးနဲ့ရိုက်ကူးပုံဖော်ထားတဲ့ရောင်ပြန်ရုပ်ရှင်ဇာတ်ကားဟာအရှင်နဲ့ဖက်ရှင်ကိုအသားပေးရိုက်ကူးထားတာဖြစ်ပြီးဖြော်ပြေးဇာတ်ကားတကားဖြစ်တဲ့အတွက်တဘာဝကြကြင်မှကြလိမ့်မယ်လို့ဒီဇာတ်ကားကိုရိုက်ကူးဖန်တီသူဒါရိုက်တာလူမင်းကပြောပါရယ်။ရုပ်တိပေဒါနဲ့တော့ကြည့်လို့မရဘူး။ဒါဖြော်ပြေးကားတကားပေါ့နော်။အဲ့ဒီဟာကိုမှကျွန်တော်ပရိသတ်ကိုအရသာတစ်မျိုး taste တစ်မျိုးပေါ့။အနုပညာ taste တစ်မျိုးကိုကျွန်တော်ချပြကြည့်တာပါ။အကြိုက်တဲ့လူတွေလည်းအကြိုက်ပါလိမ့်မယ်မကြိုက်ဘူးဆိုတော့ပရိသတ်တွေလည်းရှိနိုင်ပါတယ်။ရောင်ပြန်ရုပ်ရှင်ဇာတ်ကားကစံဝင်ခန်းတွေအတွက်ရိုက်နေကြမဟုတ်တဲ့ location တွေနဲ့ခန်းခန်းနာနာရိုက်ကူးပြင်ဆင်ထားပြီးနောက်ွယ်က producer ရဲ့ပံ့ပိုးမှုကြောင့်လည်းကောင်းမွန်စွာရိုက်ကူးနိုင်တယ်လို့လူမင်းကအခုလိုပြောပါရတယ်။ကျွန်တော် director ဖြစ်ရိုက်တဲ့ကားတွေမှာဆိုအထူးသဖြင့်ကျွန်တော်ဇာတ်နဲ့အဝင်ခွင့်ကြဖြစ်မယ်ဆိုရင်အဲ့လိုခန်းခန်းနာနာလေးရိုက်ချင်တဲ့စိတ်ကကျွန်တော်အမြဲရှိပါတယ်။ဟိုရင်ကကျွန်တော် director လုပ်တဲ့ကားတွေမှာတတိထားပြီးကြည့်မယ်ဆိုရင်အဓိက location တွေရိုက်နေကြမဟုတ်တာနောက်ခက်ခန္ဓာနာဖြစ်အောင်မျက်စိပဒါသားပေါ့နော်ကျွန်တော်တို့ရုပ်ရှင်ကဟိုပညာကြီးပေးနေတာမဟုတ်ဖြော်ပြီးရေးလဲပါတော့မျက်စိပဒါသားဖြစ်အောင်ပေါ့ဆိုပြီးတော့ကျွန်တော် location တွေကိုအဓိကထားပြီးတခြားရွေးချက်ပါတယ်ဒီကားဆိုလို့ရှိရင်လည်းဥပမာdominant ခက်ရဲ့အိမ်ဆိုလို့ရှိရင်တော်တော်ကြည့်ချက်ခန်းထားတဲ့ဧကန်းတို့ဘာတို့ညာတို့ဆိုရင်ကျွန်တော်တို့ shooting ရိုက်နေကြအိမ်နေနဲ့ကမလိုက်ဖက်တော့ဘူးအဲ့တော့ဒါနေပြီးတော့ hotel ကြီးတစ်ခုကိုပဲဒါသူ့ရဲ့ခမဆောင်ကြီးအိမ်ကြီးဟာကြီးလိုပဲခက်ခန္နာနာရိုက်နေအောင်အစီအစဉ်ပြီးတော့ဒါကတော့နောက်ွယ်ရဒါ producer ရဲ့ပံ့ပိုးမှုအများကြီးပါပါတယ်ဒါကြောင့်လဲတယ်လို့ခက်ခန္နာနာရိုက်နေတာပေါ့ဥပမာဒါ husky ဆိုလို့ရှိရင်ရိုက်ဖို့အတွက်ကိုမော်လမြိုင်မှာအဲ့ဒီတစ်စင်းလေးအတွက်တရက်တည်းသွားရရတယ်ဒီရန်ကုန်လေရင်ခွင့်မှာရိုက်ခွင့်မရှိဘူးနီးစပ်ဆုံးပေါ်ပြီးလေရင်ခွင့်ရလဲပြင်နေတဲ့အတွက်ရိုက်ခွင့်မရှိဘူးဆိုလို့ကျွန်တော်အဲ့ဒီတစ်စင်းလေးအတွက်မော်လမြိုင်ထိသွားပြီးတော့ရိုက်ကူးခဲ့ရတယ်ပေါ့နော်ဒီလိုမျိုးနောက်ွယ်နောက်ကproducer ဘက်ကပံ့ပိုးမှုလည်းရှိလို့ကျွန်တော်ရိုက်နိုင်တာမှာဥပမာဘိုးဘွားရိတ်တာဖွင့်ပွဲလို့ဟာမျိုးမှာကားတွေအစား road ride တွေပါတွေနဲ့ပေါ့နော်သူ့ဒီ dominant ခက်ဆိုတော့မိမကြီးတယောက်ရဲ့အရှိန်အဝါနဲ့လိုက်ဖက်တဲ့အဆောင်အယောင်တွေကိုဖြည့်ဆည်းရတာ fashion နဲ့အရှင်ကိုအသားပေးရိုက်ကူးထားတဲ့ရုံပြန်ရုပ်ရှင်ဇာတ်ကားမှာ academy သရုပ်ဆောင်အင်ဒရာကျော်စင် academy သရုပ်ဆောင်ထွန်းအင်ဒရာဘို academy သရုပ်ဆောင်ဝင်းမုံရွှေနဲ့သရုပ်ဆောင် patricia တို့ကပါဝင်ရိုက်ကူးထားပြီးဒီဇာတ်ကားကို april 18ရက်နေ့မှာရုံတင်ပြသတော့မှာဖြစ်ပါတယ်